အားလုံးပဲမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်းစောရဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးဟိန်းတင်းစောရဲ့ဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်ကချန်နယ်ကိုစကားလေးနှိပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်လိုက်ရန်ဆရာကြီးလည်းလှုပ်ပေးခဲ့ကြပါအောင်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ဆိုတာဆိုရင်ဗီဒီယိုဟောစာများကိုဥစားပေးတင်ဆက်ပေးနေတဲ့ channel လေးပဲဖြစ်ပါလေခင်ဗျာ။ဒါကြောင့်မို့ကျွန်တော်တို့ရဲ့ channel လေးကို subscribe လေးလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါတယ်။အားလုံးသောခွန်တဲ့သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာ။ကဲဆက်လက်ပြီးတော့ဆရာကြီးဟိန်းတင်းစောရဲ့ဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာ။အခုတခါနားဆင်ရမှာကတော့ကျသာပေးသားသမီးများအတွက်ဟောစာကြီးပဲဖြစ်ပါလေခင်ဗျာ။ကျဆက်လာပြီးတော့ကြာသာပလေးသားမိများတွင်တဲတော်နမိတ်ဖတ်ကြပြီမှာဖြစ်ပါတယ်တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟူးပြီးပါပြီပြီးပါပြီဆိုတော့ကျွန်တော်ကြာသာပလေးအဲ့တော့အားလုံးသောမိတ်ဆွေတွေရဲ့ရှေ့မှာကျွန်တော်တို့တဲတော်ချိုးပြီးခြင်းဖြစ်ပါတယ်နော်ဒီမှာကြာသာပလေးသားသမီးတွေအတွက်ဖြစ်ပါတယ်အခုလိုပဲတဲတော်ချိုးတယ်ပြီးလို့ရှိရင်တဲတော်ကံ9ချက်ချပါမယ်ကံကောင်းခြင်းတွေကံဆိုးခြင်းတွေဟာဘေးရင်ဆရာရဲ့အလုပ်မဟုတ်ပါဘူးဘေးရင်ဆရာရဲ့အလုပ်ကနမိတ်ဖတ်ပြီးဖို့အလုပ်များတာဖြစ်ပါတယ်။နံပါတ်၁ကကြာသာပတိသားသမီးတွေအလုပ်အကိုင်းအလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ရွှေကလတ်နမိတ်ပေါ့နော်ရွှေကလတ်ထဲမှာရေတွေဖြာကျနေတဲ့အောက်မှာကြာကန်းရှိတယ်။အဲ့ဒီနမိတ်ဖြစ်တဲ့အတွက်ကြာသာပတိသားသမီးတွေဟာအလုပ်နဲ့ပတ်သက်ရင်အေးချမ်းခြင်း၊သာယာခြင်း၊စိတ်ချမ်းမြေ့ခြင်းအခွင့်အရေးကွန်းလန်းတွေအလိုလိုနေနဲ့ရောက်ရှိလာခြင်းကြုံရတတ်ပါတယ်။နံနမိတ်ပါတဲ့အတွက်အမြင့်ကိုပြန်တန်းနိုင်တဲ့ယာတုတို့ချင်းလားစာတို့ချင်းတွေကြာတက်ပါတယ်။နောက်နိုင်ငံရာချားခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်2ကကျွန်တော်တို့မိသားစုကန္နာဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအစဉ်မပြေဖြစ်တတ်တဲ့စိတ်ညစ်ရတတ်အမွေကိစ္စတွေပါလေကြုံရတတ်တဲ့၊တကားများတတ်တဲ့ဆောင်းနိုင်ရတာမျိုးတွေကြုံရတတ်ပါတယ်။လူမှုရေးမှာကျတော့အတိုက်အခိုက်လုံးဝမရှိပါဘူး။ဟာမစ်ကိုယ်ကူညီမဲ့လူတွေကိုယ်ဖေးမပေးမဲ့လူတွေကိုယ်ခွန်အားပေးမဲ့လူတွေကိုယ်အားပေးစကားပြောမဲ့လူတွေနဲ့ပဲဒီကာလမှာကြုံရတတ်တဲ့အတွက်တို့ကြာသာပတိသားသမီးတွေရဲ့လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်အခိုက်ခင်ခြင်းလူချစ်လူခင်များခြင်းတွေကြုံပါလိမ့်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုတ်ချောင်းနမိတ်ဒုတ်ချောင်းဆိုတာအသည့်ပေါ်ပေါက်ခြင်းကိုညွန်ပြပါ။နောက်စီးပွားရေးကံတာတာကောင်းတယ်ငွေချင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်။ငွေစာပွေလို့ရမယ့်အချိန်ကာလဖြစ်တဲ့ငွေချေကိုအကြောင်းပြုပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်အချိန်ကာလဖြစ်တတ်ပါတယ်အဲ့တော့ကြာသာပတိသားသမီးတွေကငွေကြေးကိုအကြောင်းပြုပြီးတော့လုံးဝပူပင်သောကရောက်เสียအကြောင်းမရှိပါဘူးနောက်တစ်ခုကကျမ်းမာရေးကျမ်းမာရေးသက်ဖူးစာယောဂတရားစေတရားဖြစ်နေတဲ့အနေအထားဖြစ်တတ်ပါတယ်ဘာကြောင့်လို့ဆရာဝန်ဆရာမတွေဆေးရုံဆေးခန်းတွေပြောင်းလဲပြီးတော့ကုသမယ်ဆိုရင်ပို့ပြီးတော့ယောဂတွေထူးထူးထောင်ထောင်ဖြစ်လာဖို့ရှိပါတယ်နောက်ပညာရေးကိစ္စစာဝန်ဖြစ်ဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတော့ဖုန်ကြီးဆိုတဲ့နမိတ်ကြတယ်ဖုန်ကြီးကအင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်လိုလိုနေနဲ့ကြိုးစားအထုတ်ပြီးတော့အောင်မြင်မှုရမယ့်အချိန်ကာလဖြစ်တဲ့အကယ်ကယ်ဆိုလိုမြူးတမုံသာတော်မရှိဘူးလို့ပြောရမှာဖြစ်ပါတယ်။ဒါအခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့အောင်မြင်မှုရခြင်း၊ပေါင်းစည်းရခြင်း၊စုံတွဲရခြင်း။ဒါချစ်သူဟာကိုယ်စီကိုရောက်လာမယ်၊အိမ်တော်ဘက်နဲ့ကိုယ်နဲ့အဆင်ပြေမယ်။နှစ်ယောက်တူတူစီးပွားရေးလုပ်ငန်းတွေတိုင်ပင်တွဲတော်နှိနှောဖလှယ်ပြီးတော့လုပ်ကိုင်ဆောင်ရွက်ဖြစ်ဖို့ရှိပါတယ်။နော်၊ရာဝေးမှာကွဲကွာနေတဲ့ကိုယ့်ရဲ့ချစ်သူ၊ကိုယ့်ရဲ့အိမ်တော်ဘက်တွေနဲ့ပြန်လည်ပြီးတော့ကောင်းကောင်းမွန်မွန်တာတာရရစုံတည်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါအပြောလူပြောတွေစေတ္တကြောင့်လန်းကိစ္စမင်္ဂလာကိစ္စတွေလုပ်မယ်ဆိုရင်လွယ်လွယ်ကူကူနဲ့အောင်မြင်မှုရတတ်ပါပါ။ကြာပါပါစေ။ဆိုတော့ကြာပါပရိသတ်သမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဖြူရောင်ရယ်၊မိရောရောင်ရယ်ကောင်းပါလေ။ကီတိုဓာတ်တွေ၊ကံသမဲတို့ဓာတ်တွေ၊ဝါသနာပါတဲ့ကြာပါပရိသတ်သမီးတွေနှစ်စာ၃စုံ၃စာနှစ်စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးသိမ့်ပါလေ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတနင်္လာနံနဲ့ပတ်သက်တဲ့ဗန်တနင်္လာနေ့နဲ့ပတ်သက်တဲ့အစားအသောက်အဲတော့ဂန်းကော်ပန်းတို့ဂန်းကော်ညွန်းတို့ဂန်းဓမာပန်းတို့နောက်တစ်ခုကကော်ဖီတို့ကိန်မုံတို့တရေကရာတို့နော်အစားတဲ့အပန်းတွေအသီးနှံတွေအစားအသောက်တွေကတ်လူပူတော်ပြီးတော့ဆူတောင်းမယ်ဆိုရင်တော့ကြာသာပတိသားသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတရာအညာခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသာမိများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာဆက်လက်ပြီးတော့တောက်ကြသာသမီးများအတွက်တဲတော်နမိတ်ဖြာကြပေးမှာဖြစ်ပါတယ်နော်တောက်ကြသာသမီးများ18ရက်12လ
2022ကနေ23ရက်ဆန်းနှစ်လာ2022အထိဖြစ်ပါတယ်နော်သောကြသားသမီးတွေအတွက်တဲတော့ချိုးလိုက်ပါပြီပြီးလို့ရှိရင်ကျွန်တော်တဲတော့က9ချက်ချပါမယ်နံပါတ်1ကကျွန်တော်သောကြသားသမီးတွေအလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဒုတ်တချောင်းနမိတ်ဖြစ်ပါတယ်ဒုတ်ချောင်းနမိတ်ကကျတော့ရေစီအတွက်စီးပွားရေးလုပ်ငန်းတွေအသစ်စတင်ရတဲ့အချိန်ကာလဖြစ်ပါတယ်စီးပွားရေးကံတရာကောင်းတယ်လုပ်ငန်းကံတရာကောင်းတယ်အမျှော်အမြင်ရှိဖို့ပဲလိုအပ်ပါတယ်ဒီချိန်မှာသောကြသားသမီးတွေအတွက်အမျှော်အမြင်ရှိရမယ်စိတ်ပေါ့နော်အဓိကတော့စိတ်ပေါ့ဒါကိုလှုပ်တင်တာဒီဥစ္စာအတွက်ချက်ပေါ့အုံနောက်ကောင်းကောင်းနဲ့အလုံးလုံးမဲ့ဆိုရင်တောက်ကြသားသမီးတွေဟာအလုံးနဲ့ပတ်သက်ပြီးတော့တိုးတက်ခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဖြစ်တတ်ပါဝန်ထမ်းလုပ်နေတဲ့သူတွေကုမ္ပဏီဝန်ထမ်းတွေဆိုရင်ကိုမရောက်ဘူးသေးတဲ့အရာဒေသတွေမှာသွားပြီးတော့တာဝန်ထမ်းဆောင်လာကြတယ်ဂျုံရတတ်ပါတယ်ဆိုမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ Queen ကဘယင်မနမိတ်ဘယင်မဆိုတာကံကောင်းခြင်းပါပဲအဲ့တော့မိသားစုဆိုမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပန်တော့ကကင်းခြင်းစိတ်ချမ်းသာရခြင်းကြုံမယ်။နောက်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဓာတ်ကိုလည်းနမိတ်ဓာတ်ကိုလည်းသာမကောင်းပါဘူး။လူမှုရေးအတိုက်ခိုက်တွေများတတ်တယ်။လူမှုရေးအနှောက်အယှက်တွေများတတ်။ကိုပေါင်းနေတဲ့အပေါင်းအသင်းကကို့ဒုက္ခပေးတာဖြစ်တတ်ပါဘူး။အပေါင်းအသင်းငွေချင်းကြောင့်ကိုကဒုက္ခရောက်တတ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ခွဲပလား၄လုံးတဲ့နမိတ်ဒီနမိတ်ကမလိုချင်တာတောင်ရတဲ့ကံကြမ္မာရှိပါ။ကိုကမလိုချင်လို့တစ်ပင်အောင်မှသွားထိုင်နေတော့ရောက်လာမယ်။ဒါငွေကြေးကံတာကောင်းပါလေငွေကြေးကိုအကြောင်းပြုတော့စိတ်ချမ်းသာပျော်ရွှင်ရခြင်းနဲ့ကြုံတွေ့ရတတ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့ကျယ်ပွင့်နမိတ်ကျယ်ပွင့်နမိတ်ဆိုရင်တော့အင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်။နောက်နေမှာရောက်နေတဲ့ကောက်ကြသားသမီးတွေဟာရန်ကုန်မှာလာပြီးတော့သုံးမုတ်နေပြီးတော့မှသွားပြီးတော့သုံးမုတ်မန္တလေးစတဲ့မြို့ကြီးပြကြီးတွေမှာစေဝါကုသဖို့ခရီးပေါ့ကျမ်းမာရေးအတွက်ခရီးဖွဲ့ရတတ်တယ်။အဲ့ဒီခရီးဟာအောင်မြင်တဲ့ကံတရားမျိုးရှိပါတယ်။နောက်ပြင်သားရင်းနဲ့ပတ်သက်တဲ့ကိစ္စတင်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေအားပြတော့အောင်မြင်မယ်သို့တော့ကြောက်နေတာကြောင့်လိုသလောက်ခရီးမရောက်ဖြစ်တတ်တယ်။ဒါကြောင့်တောက်ကြသားသမီးတွေဟာပြင်သားပြင်ဖို့ကိစ္စစောင်းဝဲပြေဆိုဖို့ကိစ္စတွေတင်တဲ့တက်ဖို့ကိစ္စတွေဆိုရင်အကြောက်တရားမထားပါနဲ့ရရဲတာလို့ပါရရဲတာရင်ဆိုင်မှာအေကံမုတ်ချာအောင်မြင်မှုရပြီမှာဖြစ်ပါတယ်။နောက်တောက်ကြသားသမီးတွေရဲ့အခြေနဲ့ပတ်သက်ရင်တော့ဒုက္ခနဲ့ကြောင်းနမိတ်ဒုက္ခနဲ့ကြောင်းနမိတ်ကအတိုက်ခိုက်ခံရတာပေါ့နော်။အဲ့တော့ချစ်သူနဲ့သူ့ဆွေမျိုးသားချင်းတွေကကိုယ်ဝိုင်းတိုက်ခိုက်တာမျိုးတွေဖြစ်တတ်တယ်။ကိုယ့်ယောက်ျားနဲ့ဆွေမျိုးသားချင်းတွေနဲ့ကိုယ့်ယောက်ျားတွေနဲ့ကိုယ့်ယောက်ျားနဲ့ပေါင်းတယ်ပေါင်းပြီးတော့ကိုယ့်ကိုဝိုင်းပြီးတော့တိုက်ခိုက်တာမျိုးတွေကြုံရတတ်တယ်။အဓိကကတော့အဲ့ဒီကိုယ့်ရဲ့ချစ်သူတို့ကိုယ့်ရဲ့အိမ်တော်ဘက်တို့အဲ့ဒါတရားပေါ့နော်။သူတို့ရဲ့ group ပေါ့ group ဖွဲ့တာဖွဲ့ပြီးတဲ့အခါကျတော့ကိုယ့်ကိုတိုက်ခိုက်တာမျိုးတွေကြုံရတတ်တယ်။အဲ့တော့အဓိကတော့အခြေအိမ်တော်တွေနဲ့ပတ်သက်ပြီးတော့သတိထားပါ။နံပါတ်1နံပါတ်2ကလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာသတိထားပါတော့တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အ내ရောင်ဖြစ်ပါတယ်ဒီကလာမှာအ내ရောင်ကံတတာကောင်းပါနောက်ဒီတို့ကနေကံသမဲတို့ကတွေဝါသနာပါတဲ့မိတ်ဆွေတွေခုနှစ်အစား၃ညအစုံပေါ့နော်၃ညအစားခုနှစ်အစုံတို့ခုနှစ်အစား၃ညအစုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြားချင်းကိုတော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့ပန်းတို့စနေနံနဲ့ပတ်သက်တဲ့အစားအသောက်တို့စနေနံပန်းဆိုတာကျွန်တော်တို့ဒီနှင်းဒီပန်းတွေပါလေကတော့လွယ်ပါတယ်နော်နေရာတိုင်းမှာရှိတဲ့နှင်းဒီပန်းအစားအသောက်ဆိုရင်တော့ဓာန်ပေါက်တွေပါလေတူလို့ရပါတယ်။နောက်노ထမင်းတွေပါလေတူလို့ရပါတယ်။ဒါဆိုရင်တော့ကိုယ့်ရဲ့မကောင်းတဲ့ကံတာတာအញ្ញံခိုက်တွေပြေပြောင်းမယ်။ကောင်းကျိုးလိုရာဆန္ဒရရှိသေးမှာဖြစ်ပါတယ်။နှမ်းတွေပါလေလည်းလူရ။နောက်နှင်းပြီးတွေပါလေလည်းလူလို့ရပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာ။ဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာ။ကျွန်တော်ဆက်လက်ပြီးတော့စနေသားသမီးများအတွက်တဲတော်နမိတ်ဖတ်ကြပြီမှာဖြစ်ပါတယ်နော်။ဒါစနေသားသမီးတွေအတွက်တဲတော်ချိုးပါပြီ။စနေသားသမီးတွေအတွက်တဲတော်ကန်9ချက်ချပြီးတော့ကံကြမ္မာဖတ်ကြပြီမှာဖြစ်ပါတယ်။ကျွန်တော်တို့ကစနေသားသမီးတွေအတွက်ကျွန်တော်စကားပြောမယ်နော်ပြီးလို့ရှိရင် live ပြီးရင်ကျွန်တော်တို့ပြောမယ်ဒါ live က line ကြပါမှာသလိုကျွန်တော်တို့တက်တက်လေးသွားတာပါအဲ့တော့နံပါတ်1ကစနေသားသမီးတွေရဲ့အလုပ်ကံကျွန်တော်တို့တဲတော့ကမှာဆိုရင်တော့ဒုတ်ချောင်းနမိတ်ဒုတ်ကိုချောင်းနမိတ်ပေါ့နော်ဒုတ်ကိုချောင်းဆိုတာတော့အောင်မြင်တာပေါ့အောင်မြင်တဲ့နမိတ်ဒါကြောင့်စနေသားသမီးတွေရဲ့အလုပ်ကံနဲ့ပတ်သက်ရင်ကံတရာကောင်းတယ်စီးပွားရေးလုပ်ငန်းတွေတစ်ခုမကအခွင့်အရေးတွေပေါ်ပေါက်တတ်တယ်ဟမ်အဓိကတော့တတ္တိရှိဖို့ပါပဲစွန်သားရဲဖို့ပဲတနေသားသမီးတွေကိုပြောချင်တာစွန်သားပါက
နော်ကိုပိုင်လို့ဆိုရင်လည်းလှုပ်ပါရဲရဲလှုပ်ပါဧကမုဇ္ဇအောင်မြင်မှုရတတ်အကြောက်တရားမထားပါနဲ့မကြောက်နဲ့နံပါတ်1နံပါတ်2ကကျွန်တော်တို့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့အတိုက်အခံလေးတွေဖြစ်တတ်တယ်အဆင်မပြေမှုလေးတွေကြုံရတတ်တယ်ဆွေမျိုးသားချင်းရအုပ်လာကြီးကိုယ့်အတရားတွေအဲ့လိုမျိုးဝိုင်းပြီးတော့ကိုယ်ဆွဆွဲတာတို့ပြောဆိုတာတို့ပုတ်ခတ်တာတို့တိုက်ခိုက်တာတို့အဲ့လိုမျိုးလေးတွေကြုံရတတ်ပါတော့စနေသားသမီးတွေရအလုတ်လက်ကြီးအလုံးပြင်နောက်ထပ်အလုတ်တွေအလုတ်တွေအလုတ်တွေခတ်ပြီးတော့ပေါ်ပေါက်တတ်ပါကိုယ်နှလုံးသားလက်ခံနေဆိုရင်အလုတ်ပြောင်းတာရွှေ့တာအလုတ်ငန်းတိုးချဲ့တာအကုန်လုံးလုတ်ခွင်ရှိပါလေ။နံပါတ်3ကလူမှုရေးလူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့အတိုက်အခိုက်တွေမရှိဘူးအညာအခိုက်တွေမရှိဘူး။ဒါကြောင့်စနေသားသမီးတွေကလူမှုရေးကံတာတာကောင်းပါလေ။လူမှုရေးနဲ့ပတ်သက်ပြီးတော့ကံတာတာမှာထူးခြားချက်အနေနဲ့ကတော့မိတ်သည်ဆွေသည်ပုံအပေါင်းအသင်းတွေနဲ့ဆုံတွေ့ရတတ်ပါလေ။နောက်ငွေကြေးနဲ့ပတ်သက်တဲ့နမိတ်ကကတော့justice ဆိုတာတရားမျှတခြင်းဆိုတဲ့နမိတ်ဖြစ်ပါလေ။ငွေချင်းနဲ့ပတ်သက်ပြီးတော့တရားနဲ့တရားပြောရဆိုရပြဿနာလေးတွေအနည်းပါတော့ကြုံတတ်ပါတယ်။ဧကံမုဇ္ဇအစဉ်ပြေသွားနိုင်ပါလေ။ငွေကံကောင်းတယ်ပေါ့နော်။နောက်ကျမ်းမာရေးကျမ်းမာရေးတော့ကင်းသွားကျဲပွင့်ပရင်ကျဲပွင့်ပရင်ဆိုတော့အညာအကိုက်မရှိပါဘူး။ကျမ်းမာရေးအညာအကိုက်တွေကင်းမှာ။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကံတာကောင်းတယ်။ဒါတော့မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်တဲ့ဖုံးတော်ကြီးမေရောဤနမိတ်ပေါ့နော်။မေရောဤနမိတ်ကကြတော့ကောင်းတယ်အဲ့တော့ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စအဆောင်မပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအင်မတန်မှစိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျယ်ပွင့်ဧကရီဆိုတဲ့နမိတ်ကြပါ။အဲ့တော့ဆက်ပါဗျာ။အခုရဲ့ခေတ္တကချန်နယ်ကနေဒီနေ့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 ဒ